အခုအဲ့ဒီကားထဲမှာပါတဲ့ဆရာတော်ဘုရားကြီးကိုယ်တိုင်ကထုတ်လဲပြောရောအကုန်လွဲကုန်ပြီလေဗျာဒရိုက်ဘာကိုပဲအနိုင်ကျင့်လို့ရမှာပေါ့ဟိုဒါရွှေကျင်ဂိုင်းအဖွဲ့ဝင်ဆရာတော်ဘုရားကြီးတွေလေဗျာဆိုတော့ဒဏ်ရာရတာတဲ့ဘုံကြီးကိုညဆယ်နိုင်ထိုးမှကောင်းကမှန်စားကိုဆွဲထုတ်ပြီးဆေးတက်ပြီးတာတဲ့ကဲကြည့်ဘလော့မိုင်းရလဲဆိုသူတို့လိုချင်တဲ့ဥစ္စာကိုပြောခိုင်းနေတာတဲ့ဘုံကြီးကလည်းမပြောဘူးတဲ့ကဲတော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းဒီဖြတ်ကတော့နောက်ဆုံးသိရတဲ့ဒရင်လေးနှစ်ပုတ်သုံးပုတ်လောက်ကိုကျွန်တော်ဘက်ကအရင်ဆုံးအချင်းချင်းပြီးတော့ပြောပြသွားဖို့ရှိပါတယ်တော့ကျွန်တော်နောက်မှလည်းဆရာတော်ဖျားကြီးပြန်လုံတော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုဖိုင်လေးတွေနှစ်ပုတ်သုံးပုတ်ထပ်ပြီးတော့ဖြတ်ထားပါတယ်တော့တချို့ကလည်းလာပြီးတော့ပြောကြတယ်ဟာမင်းကဒီကိစ္စကဂူရီမပေးနိုင်သေးဘူးလို့ဆရာတော်ကြီးရဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးပဲတင်နေရဆိုတော့ကျွန်တော်တို့ဒီကိစ္စဟာတလောင်းနဲ့ပြီးသွားလို့မရပါဘူး။ရွှေချင်းဆရာတော်ဖျားကြီးကြီးဆိုတာကျွန်တော်တို့ငယ်ပြူဘောကဆက်ပြီးတော့ပညာတတ်တွေဖြစ်ပြီးတော့ကျွန်တော်တို့ဝင်းင်းသိခါနဲ့ညီနေရတဲ့ဆရာတော်ဖျားကြီးကြီးရဲ့သူတို့ရဲ့တက္ကရာကမာတွေတို့ကဒီကိစ္စအကြီးမားတဲ့ဆုံးရှုံးမှုပါပဲ။အဲ့တော့ခေတ်သစ်မီဒီယာပထမအောင်ဆုံးဗာကြီးရလဲဆိုတော့နိုင်ငံတော်ကျွန်တော်တို့တန်ခါမဟာနာယကဝင်းနေမိတိုင်ရဆရာတော်ကိုအချမ်းပဲစစ်ခွေးတက်ကပြစ်ခတ်တပ်ဖြတ်ခဲ့မှုအဖြစ်ဝန်ခံတောင်းပန်ရန်ဒေါက်တာကျွန်တော်တို့ကိုဝိဒသီတီတီတကူစတားဆရာတော်ကမိန့်ကြားတောင်းဆိုလိုက်ပါတယ်နော်တီတကူဆရာတော်ဖျားကြီးဖို့ပေါ့တီတကူဆရာတော်ဖျားကြီးကတော့မာစီရီတွေကတ်လုံပြီးတည်းကဘာသာမှထွက်မလာပါဘူးဒါမှလည်းဒီအားတော့တီတကူကျွန်တော်တို့စတားဆရာတော်ကဝန်ချတောင်းပန်ရန်အချမ်းဖက်ကျွန်တော်တို့စစ်ခွေးတက်ကိုကျွန်တော်ပြောဆိုလိုက်ပါတယ်ဆိုခေတ်သစ်မီဒီယာဖော်ပြထားပါတယ်အဲ့တော့ဒုတိယကျွန်တော်တို့သတင်းပုဒ်ကတော့ရန်ကုန်တိုင်းကျွန်တော်တို့မော်ဘီမြို့နယ်မှာရှိတဲ့တပ်မတော်ကြီးဘိုတင်နန်းကျောင်းကိုအဝေးတွင်မိုင်းပြေဖောက်ခွဲတိုက်ခိုက်မှုမှာအချမ်းပဲစစ်ခွေးတပ်ဘက်ကထိခိုက်သေးဆုံးမှုများပြားစွာရှိပါသေးဆိုပြီးကျွန်တော်ခေတ်သစ်မီဒီယာဖော်ပြထားပါတယ်အဲ့တော့များနေကောင်းနေပဲငါတို့ဘက်ကမင်းတို့ဘက်ကဒီလောက်ထိအောင်တန်ခါတွေကိုစော်ကားနေမင်းတို့စစ်ခွေးတက်လုံးမှမသာပေါ်သွားမယ်ဆိုတော့ကျွန်တော်ဒီနေ့အမှန်တကယ်ဆိုရင်သတင်းတွေကအများကြီးရှိပါတယ်နောက်မှလည်းကျွန်တော်ဗီဒီယိုဖိုင်လေးရှင်းမဆွေးတဲ့အတွက်ကြောင့်ဆိုတော့မနေ့ကကျွန်တော်တင်ပေးထားတဲ့အချမ်းပဲကျွန်တော်တို့စစ်ခွေးတပ်ကဘလောက်ဒီကျွန်တော်တို့အရှက်ကြောင့်မရှိကျွန်တော်ဘောင်လင်းဘောင်စားရွှေချင်းတရားတော်ကြီးတွေရှိမှာဘလို့လေညင်းဆိုလဲဆိုတော့သူတို့ဘက်ကဒီကိစ္စအောင်လုံးဝမသိရှိလိုက်ရပါဘူးတဲ့ကာသမားကိုကျွန်တော်အယုံဆုံးကနေဦးဖြစ်တဲ့တရေကိုမေးပြီးတော့အထက်ကိုတင်ပြပေးလိုက်တဲ့အတွက်ကြောင့်ကံ30ကျွန်တော်တို့ဆရာတော်ဖျားကြီးရဲ့ပြန်လည်ဖြေချမှုကကိုမသိရတဲ့အတွက်ကြောင့်သူတို့ဘက်ကထိရောက်စွာအရေးယူပြောင်းမယ်ဆိုပြီးတော့ဆရာတော်ဖျားကြီးတွေရှိမှာဘလို့လေဖင်ပိတ်ညင်းဆိုလဲဆိုတော့ဗီဒီယိုဖိုင်လေးကိုစပြီးတော့ကြည့်လိုက်ရအောင်ဗျာဆောင်ရှင်ပြီကျွန်တော်တို့ဘောင်လင်းဘောင်သားစာတတ်ပေတဲ့ရွှေချင်းဆရာလူကြီးရှိမှာမုတ်တုတ်ထပ်ပြီးတော့ကိုဖိပိတ်ပြီးတော့ညင်းဆိုတာသူတို့ဒီကိစ္စကိုမသိလိုက်ရပါဘူးလေကနေဦးဖြစ်စီကျွန်တော်တို့ကားဆရာကိုမေးပြီးတော့အထက်ကိုတင်ပြလိုက်တဲ့အတွက်ကြောင့်ကန်သုံးတဲ့ဆရာတွေကိုသူတို့ဘက်ကမမေးလိုက်ရတဲ့အတွက်ကြောင့်ကျွန်တော်ဖြစ်စီအမှန်ကိုမသိလိုက်ရပါဘူးဆိုတော့ကမင်းတို့ကောင်လေးတော့ဆောင်ရှင်ပြီဘောင်လင်းဘောင်သားမင်းတို့ကန်သုံးတဲ့ဆရာတော်ကြီးကိုဆေးဝေါ်မှာအချိန်ခွန်နိုင်ရှင်းနိုင်တော့အချိန်ဆွဲထားပြီးတော့ကောင်းမမှန်စားကိုနောက်ဆုံးကြမှာထုတ်ပေးပြီးတော့ဆရာတော်ကြီးကိုဒီလိုလေးတော့တပည့်တော်တို့ကိုဖြည့်ပေးပါဘုရားဆိုတော့ကကံသုံးစင်ဆရာတော်ဘုရားကြီးလို့ကျွန်တော်ရွှေချင်းဆရာတော်ဘုရားကြီးတွေကငယ်ပြီကိုယ်တော်တွေကလေးဘွားတွေကျွန်တော်စာတတ်ပြတဲ့တွေဖြစ်ပြီးတော့ဝင်းင်းနဲ့ညီတော်နေလာတဲ့အတွက်ကြောင့်ကောင်းဒီစစ်ခွေးတွေပြောသိခြင်းတဲ့စကားလုံးကိုဆရာတော်ဘုရားကြီးကမပြောကြဘဲနဲ့ကံသုံးစင်ဆရာတော်ဘုရားကြီးကအမှန်တိုင်းနေပြောလဲပြောကြရောခုမှကျွန်တော်တို့ဒူးဖက်မတက်တောင်းဝန်ပြီးတော့တပည့်တော်တို့ဘက်ကထိရောက်စွာအရေးယူပါမယ်ဆိုတော့ကမင်းတို့စစ်ခွေးတွေကငါဆက်ပြောမမှန်ရည်ပါကုန်လို့ပဲအဲ့တော့ကျွန်တော်နောက်မှဒီစစ်ခွေးတွေရဲ့အောက်တန်းစားဘောမှကျွန်တော်အချောင်းမှဂျုံမျိုးမရလဲဒီကိစ္စကကျွန်တော်တို့ရဲ့တမေယိုးကြဖျိုးဖြစ်စဉ်ကိစ္စပါဆိုပြီးတော့ဘလို့လေးအောက်တန်းစားဆန်တာကျွန်တော်ပြောသွားလဲဆိုတာနှစ်မိနစ်စာလောက်ပဲရှိပါတယ်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဒီမနေ့ကပြန်လည်လို့မှုသွားရှာတဲ့ဘကိုးဝင်းနေတာဝင်းနေမိတာရုံကြောင်းတိုက်ဆရာတော်ရဲ့ဒီပြန်လည်လို့မှုသွားရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့အတန်ဖာ sorry ဒီရုပ်တံဖိုင်လေးတခုဒီနေ့ Facebook မှာတော်တော်လေးပြန့်နှံ့လာတာတွေ့ရတယ်ပြန့်နှံ့လာတာတွေ့ရတယ်ပေါ့နော်ဆိုတော့ဒီပြန့်နှံ့လာတဲ့ file ကိုကြည့်ပြီးတော့ကျွန်တော်တို့ဘာမှအမှတ်ချက်တော့မပေးလို့ဘူးသို့တော့ဒီ file ပြန့်နှံ့လာတာကတော့ဟိုဒီနေ့20ရက်နေမှာဒီစပြန့်နှံ့လာတယ်ပြန့်နှံ့လာတဲ့အထက်မှာတော့ပြန့်နှံ့လာတဲ့အထက်မှာတော့ဆရာတော်ကဒီကန်30ဆရာတော်ရဲ့ main charge ဖြစ်တယ်ကျွန်တော်တို့ပြန့်နှံ့လာဗီဒီယိုမှာတော့10မိနစ်ပတ်ချက်လောက်ရှိတယ်အဲ့ဒီပြန့်နှံ့မှုထဲမှာတော့ပြောတာတော့ဒီကန်30ဆရာတော်ရဲ့ main charge ပေါ့နော် main charge ဆိုတော့ဆရာတော်ရဲ့ main charge ကိုလည်းကျွန်တော်နားထောင်ပြီးပါပြီ
်ခင်ဗျားတို့လည်းနှောင့်ပြီးတော့လို့ထင်တယ်ဒါနဲ့ပတ်သက်လို့ကျွန်တော်တိကျမှတ်ချက်မပေးလို့ဖြစ်စဉ်ဖြစ်ရကတော့ဖြစ်သွားနိုင်တဲ့ဖြစ်လေဖြစ်တာရှိတဲ့ဖြစ်တတ်တဲ့တဘာဝတော့ဟုတ်တော့ဒါကိုတည့်ပြီးတော့အုံကြွအောင်လုပ်လို့ရှိတယ်အဲ့ဒါနိုင်ငံတကာနိုင်ငံတစ်ခုလုံးကိုအုံကြွစေခြင်းတက်ကလုပ်လို့ရှိတယ်ဘာမှမဟုတ်တဲ့အကြောင်းအလေးတစ်ခုကနေပြီးတော့လက်ပြလေးတွေကိုတောင်းပန်ခလိုက်တာကဘာကြီးတစ်ခုလုံးပြုတ်ပြသွားတယ်ဆိုတော့ဘာမှမဟုတ်တဲ့အကြောင်းရတော့ပြောပါတော့ဆရာမျိုးပေါ့အဲ့အဲ့လိုမျိုးပဲပြီးတော့ဒီဖြစ်စဉ်ကြီးကရှင်းပြရင်တော့ဖြစ်လေဖြစ်တာရှိတယ်ဖြစ်လေဖြစ်တတ်နိုင်တယ်ဖြစ်လေဖြစ်သွားနိုင်တဲ့ကိစ္စမျိုးတွေဖြစ်တဲ့အတွက်ဒါရှင်းပြရင်တော့သတိထားရမယ့်ကိစ္စတွေပါဖြစ်သွားတဲ့ခင်းချင်းမှလည်းကားကတန်ငါတော့အလံတတ်ထားတဲ့ကားလည်းမဟုတ်ဘူးတန်ငါဒစိကားလည်းမဟုတ်ဘူးဆိုတော့တခါသေးကြကျွန်တော်အများကြီးပြောချင်ဘူးခင်ဗျားတို့ချုပ်ကိစ္စပြောချင်ဘူးဆိုတာပြောရနည်းနည်းလေးဟိုလက်ပေါက်ကတ်ဒီခွေးတောင်းစားသူပထွေးကျွန်တော်တို့စစ်ခွေးတွေတတ်တာကိုထင်မပြောဘဲနဲ့ဟိုတာမန်ဖြူဦးဖြစ်စီမှာလည်းဗာမုတ်တဲ့ကိစ္စလေးဆိုတော့မင်းတို့ခွေးပစ္စကဗာမုတ်တဲ့ကိစ္စလို့ထည့်ပြောရတော့ဟိုကကျွန်တော်တို့ပြန်လုံလုံမူသွားတာတာမန်ဖိုးကြီးမဟုတ်ဘူးတကယ်စာတတ်ပြီလေမြန်မာနိုင်ငံပထမကျော်ကျွန်တော်တို့ရွှေချင်းဆရာတော်ဖျားကြီးတည်ဆုံးသွားတာသူ့ရဲ့တက္ကະတက္ကະမားတွေအပြည့်ဆိုအများကြီးကျွန်တော်တို့အကြီးအမားဆုံးဆုံးရှုံးမှုတစ်ခုဆိုတော့ကမင်းတို့လိုအောက်တန်းစားဘောမတိုင်းနဲ့မင်းတို့ပထွေးစစ်ခွေးတစ်တန်းလုံးတည်ဆုံးသွားတာကမှပဲကျွန်တော်မြန်မာပြည်သူတွေကဘယ်လုံးမှမခံစားဘူးဒါမှမဟုတ်ဒီကိစ္စကကျွန်တော်ဒီလောက်နဲ့ပြီးမသွားပါဘူးအဲ့တော့ကျွန်တော်နောက်မှကိုရှယ်လေးရတယ်ကျွန်တော်ဒီကိစ္စတော့ကျွန်တော်ကိုရှယ်လေးအရင်ဆုံးတင်ပြတာပဲအဲ့တော့နောက်မှာကိုရှယ်လေးရတယ်ကျွန်တော်တို့ဒီဆရာတော်ဖျားကြီးပြန်လုံလုံမွေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မင်းအောင်လိုက်စစ်ခွေးတက်ခဲ့ရုံမှမှုတွေကိုအချက်လက်လေးနဲ့ကျွန်တော်ပြောပြထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ကျွန်တော်ပြောချင်တာခုဒီနေ့ကဆရာတော်ဖျားကြီးကိုဒီကောင်နေပြစ်တတ်တယ်ရွှေချင်းဆရာတော်ဖျားကြီးကိုမင်းတို့ပြစ်တတ်လိုက်တယ်စကားစပြစ်တတ်လိုက်တယ်လို့ကျွန်တော်ပြောတာအခုကတော့နာစကားကជីជីမမကိုတတ်တာစကားစကားတတ်တာအဲ့ဒါကိုကျွန်တော်ရေးတင်ခဲ့တယ်လေကျွန်တော်တင်ပြီးတော့မှအဖြေတွေရှင်းရှင်းလင်းလင်းကွက်ကွက်ပြပြဖြစ်လာကြတာလေအရင်ဆုံးစကားစတတ်ပါတယ်လို့ပြောတာကျွန်တော်ဘာဖြစ်လို့လဲဆိုတော့ဒီကောင်လေးဘလောက်တောင်အုံနှောက်မရှိလဲဆိုတော့ကျွန်တော်ပြောပြမယ်ပတ်ဝန်းကျင်ကြီးရှိနေနန်းရံအားလုံးမှာနားတွေရှိနေဒီပတ်ဝန်းကျင်ကသူတွေကျွန်တော်ကိုပြောပြဒီကောင်လေးသတင်းပညာလည်းမတက်ဘူးဗျာမတက်တော့လှုပ်ချင်ရလှုပ်တာဗျာဆိုတော့ပေးချင်တဲ့မက်ဆေ့ကဘာလဲဆိုတော့အကုန်လုံးလည်းလိမ်ပြီးပြီအခုဆရာတော်ဖျားကြီးကိုတတ်တာဒီကောင်တွေကစဒီကောင်တွေထက်လိမ်တယ်။ဟုတ်ဘလောက်တော့အချင်းနေဆိုးတယ်လဲဆိုတော့ဆေးရုံတစ်ခုရောက်သွားတဲ့ driver ကိုပတ်တီးစီးပြီးဆေးကုပ်ပြီးတဲ့အချိန်မှာမန္တလေးတိုင်းတိုင်းပူနဲ့အဖွဲနော်ပြီးတော့မြဝတီသတင်းဌာနကပါမိုးဟိပါတယ်နော်မိုးဟိကျိုးမိုးဟိမှာပါအဲ့ဒီ driver ကိုသူတို့ကြိုတင်ရေးလာတဲ့စာနဲ့လိန်ပြီးတော့ကြင်ညာခိုင်းတယ်ဗျာပြောခိုင်းတယ်ဗျာခလေးကွက်တယ်ကဲစဉ်းစားကြည့်ဗျာဖြစ်တင်သလားဖြစ်တင်သလားလို့ဟောအခုအဲ့ဒီကားထဲမှာပါတဲ့ဆရာတော်ဖျားကြီးကိုယ်တိုင်ကထုတ်လဲပြောရောအကုန်လွဲကုန်ပြီလေဗျာdriver ကိုပဲအနိုင်ကျင့်လို့ရမှာပေါ့ဟူတာရွှေချင်းဂိုင်းအဖွဲ့ဝင်ဆရာတော်ဖျားကြီးတွေလေဗျာဆိုတော့ဒဏ်ရာရတာတဲ့ဘုံကြီးကိုညဆယ်နိုင်ထိုးမှခေါင်းကမှန်စားကိုဆွဲထုတ်ပြီးဆေးတက်ပြီးတာတဲ့ကဲကြည့်ဘလော့မိုင်းရလဲဆိုသူတို့လိုချင်တဲ့ဥစ္စာကိုပြောခိုင်းနေတာတဲ့ဘုံကြီးကလည်းမပြောဘူးတဲ့အဲ့ဒီဘုံကြီးတွေအားလုံးငယ်ပြူတွေစာတတ်ပေတတ်တွေပညာတတ်တွေငယ်ငယ်လေးတွေကကိုရင်ဘဝယဟန်ဘဝနော်ဘဝဘောင်းဆောင်ကြော်ဖြတ်ပြီးတော့ဗုဒ္ဓစာပေတွေကိုနော်အထူးကစဉ်လေ့လာပြီးတော့ဝီနီတိတ်ခတမာတိနဲ့နေတာတမာတိလည်းမရှိဘူးဝီနီလည်းမသိဘူးတိတ်ခလည်းမရှိတဲ့ဒီခွေးတတောင်စားတွေပြောခိုင်းနိုင်ပြောမလားဗျာဟုတ် driver ကတော့ပြောမှာပေါ့ခင်ဗျားတို့မသိလိုက်တဲ့အချက်ကျွန်တော်ပြောပြမယ်မြန်မာနိုင်ငံစံတော်ကြီးနှစ်နိုင်နဲ့မိနစ်20မှာမြဝတီကကျင်းညာချက်ချင်းကိုတက်လာတာခင်ဗျာကျွန်တော်စက်တလိုက်တွေဘလောက်ကောင်းတယ်လဲဆိုတာခင်ဗျားတို့သိအောင်ကျွန်တော်ပြောပြအဲ့ဒီကျင်းညာတဲ့မိန်းမကအနောက်ကနေအတင်း force ပေးပြီးတော့မြဝတီမှာကျင်းညာနေတဲ့မိန်းမကစာရွက်ကိုဘောပင်ထောက်ပြီးပြောနေတာကဲကျင်းကိုကြားရတိုင်းပဲโอเคဟာပြီးလေပြီးတော့အဲ့ဒီဖိုင်ကြီးကိုဖယ်ပလိုက်တယ်နောက်ပြီးတော့တက်လာဟာနောက်35မိနစ်မှာနောက်တစ်ယောက်နဲ့ထိုက်ကြင်ညာခိုင်းတယ်
PDN နဲ့တိုက်ပွဲဖြစ်တာလည်းမဟုတ်ပါဘူးဗျာ။ဟောင်းနဲ့ ควိုင်းကိုပဲကျွန်တော်ရှင်းပြပါ။ပြောပါလေ။အနေနဲ့ရှင်းရှင်းပြောရအောင်။ဒါပေမဲ့အဲ့ဒီနေ့မှာဘာမှမရှိဘူး။ဘယ် PDN နဲ့မှလည်းတိုက်ပွဲမဖြစ်ဘူး။ဘမနိုင်ငံမှာဘလို့ဖြစ်သွားပြီလဲသိလား။စစ်သားတယောက်ကတာမန်စစ်သားကနေဘိုးချုပ်ဘူးကြီးမင်းအောင်လှိုင်အထိစစ်ယူနီဖောင်းဝတ်ပြီးတော့အရက်ဘက်ကိုလမ်းလျှောက်မထွက်ရဲတော့တဲ့ဘဝရောက်သွားတယ်။ဟာအမှန်ပဲ။စစ်တိုက်နေတဲ့သူမဟုတ်တော့မှစေကူနေတဲ့စစ်ဘက်ဆိုင်ရာဆရာဝန်ကယူနီဖောင်းသုံးစုံနဲ့အလုပ်ဆင်းရတယ်။ကဲကြားလိုက်တိုင်းပဲ။ Okay တော့သူသွားမဲ့ဆေးရုံကသူ့အိမ်နဲ့ကားမှတ်တိုင်သုံးတယ်လောက်ဝေးတာ။အဲ့ဒါကိုမနဲ့အိမ်ကထွက်ရင်အရက်ဝတ်ယူနီဖောင်းတစ်ခုဝတ်ဟိုဟိုစစ်သားအဆင့်ဘုံကြီးဆင့်ဘုံမှုဆင့်ဘာညာပေါ့ဗျာမင်းအောင်လိုက်အထိကျွန်တော်ပြောတာတိုင်းပြည်မှာအဲ့လိုဖြစ်သွားတာနော်မတော်ရင်တော့ဘာစောက်ကြည့်မကောင်းဘူးခွေးကြောင်သားတွေအောက်တန်းသားတွေခွေးမသားတွေတိုင်းပြည်လုံးအဲ့လိုပဲသိတာလေတိုင်းပြည်ကိုဒုက္ခပေးတဲ့ခွေးမျိုးခွေးနွယ်တွေလို့သိတာလေဆိုတော့ခွေးတွေ့ရင်ကန်ရမယ်ရိုက်ရမယ်ကြောက်ခဲနဲ့ပေါက်ရမယ်တိုင်းပြည်လုံးအဲ့လိုနားလည်တာဗျဗမာလူမျိုးတွေကခွေးနဲ့အတူတူဖိတ်တာအရင်ရှားတယ်လीဗျာဘာလို့ဗမာနိုင်ငံတနိုင်ငံလုံးကလဲခွေးဆိုရင်ခွေးဝဲစားပဲရှိတာလीဟုတ်တယ်ဆိုတော့ခွေးတွေ့ရင်တမမဲကောင်ကြီးပဲဆိုတော့ကိုကိုကိုခွေးမှန်သိနေတော့ယူနီဖောင်းဝတ်ပြီးတော့လန့်ထွက်မလျှောက်ရဲတော့ဘူးအလုံချင်းတော်မှအရက်ဝတ်နဲ့တွားတာဆေးရုံနဲ့ပြောင်းမှယူနီဖောင်းဝတ်တာဟုတ်ပြီလားအဲ့စစ်ဆရာဝန်ကလေပြီးဆေးရုံကပြောင်းရင်နောက်ယူနီဖောင်းတစ်စုံကိုပြောင်းပြီးတော့လာတဲ့လမ်းကတက်တက်ပြောင်းတဲ့လမ်းကတက်တက်နဲ့တွားနေကြတယ်ကဲကြည့်အောင်ဘယ်လောက်ကြီးကြောက်ချီဆိုတော့ကျွန်တော်ကဘာသွားတွေ့လဲဆိုတော့ဒီကောင်နေဂိတ်တွေရှိတယ်အဲ့ဂိတ်မှမနေဘူးဘာလို့အဲ့ဒီဂိတ်တွေ PDF တွေကခဏခဏ drone နဲ့ဘုံလာကျဲတော့မတာတွေပေါ်နေတယ်။တေသွားတဲ့မတာကလည်းယောကြီးမရဘူး။ဟုတ်တယ်နော်။အဲ့ဒီယောကြီးအားလုံးကိုင်ထားတာကလည်းမင်းအောင်လိုက်သားရဲ့ company ကကိုင်ထားတာ။ကြားတဲ့အတိုင်းပဲ။ဟုတ်ပြီလား။ဆိုတော့တေလို့တော့မဖြစ်သေးဘူးဆိုပြီးတော့ဂိတ်ကတက်တက်လူကတက်တက်နေတာ။ပြီးတော့စစ်ကားပေါ်မှာထိုင်ပြီးတော့နော်စစ်တစိမ့်စစ်ဟန်ပါတဲ့စစ်အလံပါတဲ့ဂိတ်တွေလည်းမရှိဘူးသူတို့ကမြေတဲကားတို့ကြောက်တဲကားတို့အဲဖောကားဆိုအဲ့ဒါကိုပြောတာအဲ့ဒီကားတွေပေါ်မှာသူတို့ကတက်ထိုင်ပြီးတော့သူတို့ကလုံုံရင်းယူတာဂိတ်ကတက်တက်သူတို့ကတက်တက်ဟုတ်ပြီနော်ဆိုတော့ဂိတ်ဖွင့်ရင်ခဏခဏ drone နဲ့အစော်ခံရလို့မနေရဲကြတော့အဲ့ဒါဂိတ်လည်းမဟုတ်ဘူးအခုဖြစ်တဲ့ကိစ္စဆရာတော်ဖျားကြီးတွေကမြန်မာစစ်တပ်လုံခြုံရေးရကန့်တတ်ထားတဲ့ဂိတ်တစ်ခုကိုကားမရက်ပဲကြော်ဖြတ်သွားတာမဟုတ်ဘူးဗျ။ဆိုးစားချိန်အမိရောက်ဖို့အတွက်ရှိနေတဲ့ကားကိုရှောင်ပြီးမောင်းတက်သွားတာဗျ။ကြဲချားတဲ့အတိုင်းပဲ။သူတို့ကအဲ့ဒီလိုတခိုးလိုလိုဂျဘိုးလိုလိုခွေးလိုလိုအာခင်ဗျားတို့ကျွန်တော်ပြောရင်ရိုင်းတော့မယ်ဗျ။အဲ့လိုမြေတဲကားတွေကြောက်တဲကားတွေပေါ်မှာမင်းနေရတဲ့ဘဝတဲကနေအဲ့ဒီဖြတ်တက်သွားတဲ့ကားကိုပြစ်တာဗျဘာ PDN နဲ့မှတိုက်ပွဲမဖြစ်မိုးဟိန်ကိုပြောလိုက်ပါမင်းဆရာပြောနေတယ်တွေ့တဲ့နေရာမှာ32ချောင်းမင်းကိုငါချွတ်ပါမယ်လို့ကြားတယ်နော်မိုးဟိန်နော်ခမရဗျာဗမာပြည်ကလေတော်တော်အအောင်ဖို့ကောင်းတယ်အစုပ်အပြတ်ခွေးကြောင်စားတွေဆရာဖြစ်တာဗျာရခိုင်မှာဖုန်ကြီးကြောင်လေးစင်နဲ့သုံးကြောင်ပုံကျဲပလိုက်ဘယ်မှပါတာတယောက်ရှိထွက်ပြီးတော့မီးလောင်သွားတဲ့ကြောင်နေတင်ကန်းနေအတွက်တောင်းဆိုဘူးတယ်မဘာတာဆိုတာခေါင်းထဲမှာဘာမှမရှိဘူးပြောပြချီရဲချီကြောင်နေရခိုင်ပြည်မှာအများကြီးပုံကျဲလိုက်ဘယ်မှပါတာတယောက်ကသူကဖ
ဖုန်းကြီးဆိုလဲအေးအေးပဲပြင်ဘယ်ဖုန်းကြီးတပါးကအေးအေးဆိုပြီးတော့ထပြောလို့လေရခိုင်ပြည်နယ်မှာမဟာတန်ခိုင်းနိုင်ငံကရခိုင်ပြည်နယ်ရဲ့ဆရာတော်ဖရာကြီးအကြောင်းမှာဘုံကျဲခံရတယ်နော်ဒါတွေဘုံမတွေမသိသေးဘူးခွဲမသားတွေဘတော်မခွင့်မလွတ်ဘူးနော်အဲ့တော့ဒါကျွန်တော်တို့မဘသာအောက်တန်းသားတွေမပြောလို့ဒီကောင်လေးကဘောမှားပြီးတော့မနေရဆိုရင်ဟိုအောက်တန်းသားအမျိုးယုံငါပေါ့ဆိုရင်ပြောင်းရင်းပြောင်းသားလမ်းပေါ်တက်ပြီးတော့ပြောသွားတယ်အခုဆိုရင်ဆောက်ရှက်ကွဲသွားပြီ။ तू ပြောခဲ့တဲ့ဗီဒီယိုဖိုင်ပြန်နေပြီကျွန်တော်လည်းပြန်လာပြီအဲ့တော့နောက်တစ်ခါကျရင် तू ပြောတဲ့စကားကိုသူတို့ဘက်ကဘောမှားချင်းချင်းတော့အယုံကြည်ရှိမှမဟုတ်လို့ချိတော့ဆိုကဲထားတော့ကျွန်တော်မဘသာတွေကဘောမှားပြီးတော့အလိန်ညာပြောတယ်ဆိုတော့ကျွန်တော်တီတီကူဆရာတော်ကြီးရဲ့အစဒီကိစ္စကိုဘာမှမပြောဘဲတဲ့ကိုကျွန်တော်တီတီကူစတားဆရာတော်နော်တီတီကူဆရာတော်မဟုတ်တီတီကူစတားဆရာတော်တပါတော့အချမ်းပဲစကူတက်ကိုကိုလုံးတဲ့အပြင်ကိုကိုဘကိုဝေခံပါဆိုပြီးတော့ကျွန်တော်ရှောက်ထားတဲ့သတင်းလေးရတော့ခင်းတင်မီဒီယာတက်လာတယ်ကျွန်တော်ဆက်စပ်ရတယ်ကျွန်တော်ဖော်ပြထားတယ်ဒါမှလည်းတီတကူဆရာတော်ကြီးရတော့အခုကိစ္စမှာတော့ရင်ကုန်နှုတ်ပိတ်နေပြီးတော့ဘယ်စကူနေကောင်မှလည်းသွားပြီးတော့သုံးမှန်ခန်းကြီးလည်းမရှိတဲ့အပြင်မှာပဲသူ့အပြင်ထွက်ရင်တော့ပါပဲမာစီလီကာကိုမှန်ချပြီးမောင်းဖို့စဉ်းစားနေရဆိုတော့ကျွန်တော်လည်းအများကြီးမပြောလို့အဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းတစ်ဖက်ကတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်ထားတယ်ဆိုတော့ကျွန်တော်ဗီဒီယိုဖိုင်ထဲမှာရိုင်းဆိုင်တဲ့စကားလုံးအတုံးလုံးများပါသွားခဲ့ကျွန်တော်မောင်မတွေတဲ့ညခင်ခံပြီးတော့ကြည်ပောင်းလို့ပြောရင်ထုံးစံနိုင်မယ်ကျွန်တော်ကတော့ညနေကြမှာပဲနောက်ထပ်ပြီးတော့ဗာလေးတစ်ပုံးနဲ့ပြန်လာခဲ့ပါဦးမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ